အားလုံးပဲမင်္ဂလာပါ Mr. World Channel ကနေပြန်ကြိုဆိုလိုက်ပါတယ်ဒီ TV မှာတင်ငွေချင်းတွေကိုပြည်တယ်မြောက်ပြချင်းတွေကြောင်းရလေးကတော့ Door Forum မှာရှိတဲ့ software တွေကိုသူများတွေအလွယ်တကူဝင်ပြီးတော့မှအသုံးပြုလို့မရအောင်ပြရတဲ့လေးလေးကိုဒီ video မှာကျွန်တော်ပြပေးသွားမှာဖြစ်ပါတယ်ဒီ link လေးကတော့အရင်ကရိုးရှင်းပြီးတော့မှလည်းကျွန်တော်ဗာ software တုံးစံမလို့ပဲဒီမှာတို့ရေ forum မှာရှိတဲ့ software တွေကိုကိုယ့်ရဲ့ phone ကိုပေးရတာပေါ့နော်ဒီကိုယ့် phone နဲ့မှာအခြားအရာတွေပဲတုံးလို့ရမယ်အဲ့တော့ကိုယ့်ရဲ့ဖုန်းမှာရှိတဲ့ဥမာကိုမတုံးသိနေတဲ့ software တွေရှိရဆိုလို့ရှိရင်လေဘောနော်အဲ့ software တွေအသုံးပြုလို့မရဘူးပေါ့နော်တို့ဘယ်လိုလုပ်ထားမလဲဆိုတာကိုဒီ video မှာကျွန်တော်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ software တွေကိုတရားမပေးသောရှင်တဲ့ software တွေရှိရဆိုလို့ရှိရင်တော့ဒီနီလာနေတိုင်းပေါ်ဆိုခင်ကြီးတွေပြုထားဖို့အတွက်ကျွန်တော်အကြံပေးချင်ပါတယ်ကေတာဆိုလို့ရှိရင်တို့ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်စာပြေတော့ကျွန်တော်ပြပေးသွားပါမယ်အဲ့တော့ကျွန်တော်အခုပြမယ့်ဖုန်းရဲ့အမျိုးအစားကတော့ဒီ Vivo ဖုန်းနဲ့ကျွန်တော်ပြပေးသွားမှာဖြစ်ပါတယ် version ကတော့ version 12ပေါ့နော် version 12နဲ့ကျွန်တော်ပြပေးသွားမှာဖြစ်ပါတယ်เนาะအဲ့တော့ဒီဖုန်းကိုတော့ကျွန်တော်ကဒီနောက်ဆုံး update တော့ကျွန်တော်တင်ထားပြီးတော့လိုပါเนาะအဲ့တော့အခြားဒီ version နေတဲ့ဖုန်းတွေလည်းကျွန်တော်လုလို့ရပါတယ်အဲ့တော့ကျွန်တော်ကနည်းနည်းလေးစာသားလေးတော့နည်းနည်းပါကွာခြားတာလေးလို့ရှိမှာပေါ့နော်အဲ့တော့ကျွန်တော်ကဘာမှပြရမလို့เนาะကျွန်တော်ဒီ Sintu စာသားလေးတွေကျွန်တော်တို့ရွေးချယ်ပြီးတော့မှာကျွန်တော်ပြုလို့မှာဆိုလို့ရှိရင်တော့အဆင်ပြေမှာဖြစ်ပါတယ်เนาะ Okay ဒါဆိုလို့ရှိရင်တော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဆက်ပြီးတော့ကျွန်တော်ပြပေးသွားပါမယ်အဲ့အတွက်ကျွန်တော်တို့ကဒီမှာဖုန်းရဲ့ setting နဲ့တော့ကျွန်တော်တွားပြရမှာဖြစ်ပါတယ်အဲ့တော့ဖုန်းရဲ့ setting နဲ့တော့ကျွန်တော်တွားပြလိုက်ပါ Okay ပြီးပြီဆိုလို့ရှိရင်ကျွန်တော်ပြင်ညာတွားမယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ this saturity ဆိုတဲ့အောက်မှာဒီဆိုတွေ့ပါတယ်ပေါ့เนาะအဲ့ဒီဒီ sharpen လို့ကျွန်တော်နှိပ်ပြီးဝင်စားပြရမှာဖြစ်ပါတယ် Okay ပြီးပြီဆိုလို့ရှိရင်ဒီမှာဒီအခုပြရတဲ့ sharpen လေးပေါ့နော်ဒီprivacy app ပေါ့เนาะဒီနေရာလို့ကျွန်တော်နှိပ်ပြီးသွားပြရမှာဖြစ်ပါတယ်เนาะ okay ဒီနေရာမှာကျတော့ကျွန်တော်ကဒီ password ပေါ့เนาะ password ထည့်ပြရမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ကဒီမှာ password ဒီပြပြရတာကတော့ password ဒီမှာ6လုံးကျွန်တော်ထည့်လို့ရတယ်เนาะအဲ့တော့ကျွန်တော်ဒီ password တအားများတယ်ဆိုလို့ရှိရင်တော့လည်းဘယ်လိုလဲဆိုလို့ရှိရင်တော့ကောင်းတော့ကောင်းတာပေါ့ဒါပေမဲ့ကိုကမှိတ်တက်တယ်ဆိုလို့ရှိရင်တော့ဒီမှာ password အများကြီးမထည့်ပဲဒီမှာကိုထည့်ရှင်တဲ့ပုံစံလေးတော့ဒီမှာရေးလို့ရပါတယ်เนาะဒီမှာ other password try to ရလေးပဲเนาะညနေကျော်နှိပ်ပေးလိုက်ပါပြီးဆိုလို့ရှိရင်ဒီမှာကိုအသုံးပြုစေချင်တဲ့ပုံစံလေးပေါ့เนาะတော့ကျော်အသုံးပြုမလားဒါမှမဟုတ်ရှင် password လေးလုံးအသုံးပြုမလားဒီ quiz တက်တက်လို့ပေါ့เนาะဒီမှာကိုအသုံးပြုလို့ရပါတယ်เนาะအဲ့တော့ကျွန်တော် password လေးလုံးတော့ကျွန်တော်ပြသေးပါမယ်เนาะအဲ့ဒီမှာကျွန်တော် password လေးလုံးထည့်ဖို့ရတော့ကျွန်တော်ဒီမှာဒီ tick လေးလုံးတော့ကျွန်တော်ပြသေးပါမယ်เนาะကိုထည့်ရှင်တဲ့ passwordလေးလို့ရွေးချယ်ပေးလိုက်ပါပြီးနားလေးမှာကိုနေနေ using တွေ့ပါလေဒါလေးကိုကျွန်တော်နေပြရဖြစ်ပါတယ်ပြီးခုနကကျော်ထည့်ခဲ့တဲ့ password လေးလို့ထည့်ပေးလိုက်ပါနော် okay ထည့်ပြီဆိုပြီးဒီနေရာမှာကျွန်တော်တို့ကဥပမာခုန password ကကျွန်တော်ထည့်တာမှေ့သွားတယ်ဆိုလို့ရှိရင်ဒီနေရာမှာကိုကနာမည်တစ်ခုထည့်ပေးလိုက်ပါနော်အတူကောက်လေးပေါ့နော်နာမည်ကတော့တိတ်အများကြီးထည့်ကြမလို့နော်ကိုရဲ့မမိလွယ်မဲ့နာမည်လေးတစ်ခုကိုအပေါ်အောက်ထည့်ပေးလို့ရပါနော်အဲ3လောက်ထည့်လိုက်လည်းရပါနော်အများကြီးထည့်ရမလို့ပေါ့နံပါတ်ရေးထည့်ပေးလိုက်ပါဒါသူမေးတဲ့မေးခွန်းတွေက question 1 question 2ပေါ့နော်ဒါသူမေးရဖြစ်ပါတယ်ဒီနံပါတ်ကိုထည့်လိုက်မယ်ဆိုလို့ရှိရင်အခုကကျွန်တော် password လေးလုံးမှေ့သွားတယ်ဆိုရင်တော့ဗာဒီ password နဲ့ဒီထည့်ခဲ့တဲ့ဒီနံပါတ်နဲ့ပေါ့နော်ဒီခုထည့်ခဲ့တဲ့နံပါတ်နဲ့ပြန်ပြီးတော့မှကျွန်တော်ပြန်ပြီးတော့မှပြန်ဖြေလို့ရပါတယ်နော်ပြန်ပြီးတော့password ကိုပြန်ပြီးတော့မှတိကျကြောင်းထည့်ပြီးတော့မှပြန်ဖြေလို့ရပါတယ်ပြောချင်တာကအဲ software တွေကိုတော့ခတ်ထားတဲ့ခါမှာအဲ့ဒီထည့်ခဲ့ password လေးလုံးမှေ့သွားရဆိုလို့ရှိရင်ဒီဟာနဲ့ပေါ့နော်ကျွန်တော်ပြန်ပြီးတော့မှပြန်ပြီးတော့မှပြန်ဖြေရတဲ့ຢာတွေဖြစ်ပါတယ်အဲ့အတွက်ဒီနေရာမှာနံပါတ်လေးတစ်ခုကိုထည့်ပေးလိုက်ပါကိုယ့်နံပါတ်လေးပေါ့နော်ကိုမှတ်မိလဲပဲနံပါတ်လေးကိုထည့်ပေးလိုက်ပါနော်ပြီးအပေါ်အောက်အတူတူထည့်ပေးလို့ရပါနော်ခေးထည့်ပေးဆိုလို့ရှိရင်ဒီအပေါ်တော့နောက်မှာတွေ့ပါလိမ့်မယ်နော်ဒန်လေးကိုကျွန်တော်နှိပ်ပေးလိုက်ပါနော်okay ပြီးဆိုလို့ရှိရင်ဒီနေရာမှာကျွန်တော်ကကျွန်တော် software တွေကိုဒီမှာဖြောက်လို့လည်းရတယ်เนาะ software တွေကိုအောက်မှာဆိုပြီးဖြောက်ချင်လို့ဆိုလို့ရှိရင် high app တွေပါလိမ့်မယ်เนาะအောက်မှာကျွန်တော်နှိပ်ပါအဲကဲကျွန်တော် software တွေကိုတော့ခက်ချင်လို့ဆိုလို့ရှိရင်အပေါ်မှာ app အပေါ်မှာကျွန်တော်တိအပေါ်ဆိုင်တော့ကျွန်တော်နှိပ်ပြလာပါအရင်ဥသုံး software တွေကိုကျွန်တော်တော့ခက်ပါမယ်เนาะအဲ့အတွက်ကျွန်တော်တော့ခက်ချင်တဲ့ software တွေကိုဒီနေရာမှာကျွန်တော် on ပေးထားလိုက်ပါเนาะကျွန်တော်ကဒီ Facebook ကိုကျွန်တော်ကတော့ခက်ချင်တယ်ပေါ့เนาะအဲ့တော့ဒီ Facebook နဲ့ Messenger ကိုကျွန်တော်တောက်ခတ်ပြပေးပါမယ်နော်အဲ့တော့ကျွန်တော်က Facebook ကိုအွန်ပေးလိုက်ပါမယ် Okay ပြီးဆိုလို့ရှိရင်တက်ပြင်ဒီ software ပေါ့နော်ဒီ Messenger ပေါ့နော်အဲ software တစ်ခုကိုကျွန်တော်တောက်ခတ်ပြပေးပါမယ်နော် Okay ပြီးဆိုလို့ရှိရင်တော့ဒါဆို banner ချစ်ပြထည့်ပေးလိုက်ပါနော်
ထပ်ပေးလိုက်ပါဒါဆိုရှင်ခုနကဆော့ဝဲနှစ်ခုကိုကျွန်တော်ကတောက်ခတ်ထားလိုက်ပါပြီနော်အဲ့တော့ကျော်ချက်တပြပြပါနော်ခုနကကျော်တောက်ခတ်ခဲ့တယ်ဒီမှာ Facebook နဲ့ Messenger တောက်ခတ်တာပါနော်အဲ့ဒါဒီမှာကျွန်တော်တောက်ပြီးမှ Facebook တွေကိုဂျုံဝင်လိုက်မှဆိုရှင်ဒီမှာကျွန်တော်တို့ကဒီ password လေးလုံးကိုတိမှပဲအသုံးပြုရဖြစ်ပါတယ်နော်အဲ့တော့တပင်းရှာသုံးမဆိုလို့ရှိရင်မရပါဘူးเนาะတပင်း password တွေထည့်မဆိုလို့ရှိရင်မရပါဘူးเนาะအဲ့တော့ဒီနံပါတ်ကိုကိုယ်ညာအသုံးပြုစီနေပါတော့ကိုယ့်ရဲ့ software တွေကိုဒီနံပါတ်ကိုတောက်ခတ်တာပို့ပြကျွန်တော်ချန်ပေးချင်ပါတယ်ဒါကတော့တောက်ခတ်တာဖြစ်ပါတယ်အဲနောက်တစ်ခုကျတော့ဒီကိုယ့်ရဲ့အဲ software ကိုတွားပြီးတော့မှကျွန်တော်ကဖြောက်ထားလို့ရပါတယ်เนาะအဲ့ဒါကြောင့်ခုနက setting နဲ့ကြောင့်ပြန်ဝင်သွားပေးလိုက်ပါเนาะပြီးပြီခုနကနေရာပြန်သွားပေးလိုက်ပါเนาะဘောဘစီဆွဲနဲ့ပြသွားလိုက်မယ်အခုနကကျွန်တော်ထားခဲ့တဲ့ဘောဘစီ app ညလုံးဝင်သွားပြီလေပါပြီးအခုနကကျွန်တော်ထည့်ခဲ့တဲ့ password password ပြထည့်ပြလိုက်ပါနော်ခုနကထည့်ခဲ့တဲ့ခုနကထည့်ခဲ့တဲ့ password ပြထည့်ပြလိုက်ပါပြီးကျွန်တော်အောက်ဆုံးမှာကျွန်တော် hi app တိပါလိမ့်မယ်နော်ဒါလေးကျွန်တော်နေပြလိုက်မယ်အဲ့တော့အခုနကကျွန်တော်တို့ဖြောက်ထားခြင်းနဲ့ဒီ software ပေါ့နော်အခုနကတောက်ခဲ့တဲ့ software ကိုကိုကတင်ရအောင်မမြင်စေချင်ဘူးပေါ့နော်အဲ့တော့တင်ရအောင်မပေးသုံးချင်ဘူးဆိုလို့ရှင်ဖြတ်ထားလို့ပို့ရအောင်တက်ပါတော့ကျော်ဒီမှာကျော်ကဒီညမှာခုနက software ကိုကျွန်တော်ရှာလိုက်ပါခုနကကျွန်တော် Facebook ပေါ့နော် Facebook ရှိမယ်ပြီးညတော့ only ပြလိုက်ပါပြီးရင် confile နဲ့ပြလိုက်မယ်ပြီးတော့အခုနက Messenger ပေါ့နော်နှစ်ခုကိုကျွန်တော်တွားပြီးတော့မှ on လိုက်ပါပေါ့နော် Messenger နဲ့ Facebook ကိုကျွန်တော် on လိုက်ပါပြီနော်အဲ့တော့ Facebook နဲ့ Messenger ကိုကျွန်တော်ထောက်လိုက်ပါပြီနော်အဲ့တော့ကျွန်တော်တွားကြည့်ပါမယ်နော်အဲ့တော့ခုနကကျွန်တော်ဖြောက်လိုက်တယ် Facebook နဲ့ Messenger form နဲ့တွေကမရှိတော့ဖြစ်ပါရဲ့เนาะအဲ့တော့ဘယ်လိုဆက်ဆက်ရှာလို့မရတော့ပါဘူးเนาะခေတ္တဆိုလို့ရှိရင်ကျွန်တော်ကအဲ့နေရာကိုပြန်ပြီးတော့မှကျွန်တော်အသုံးပြုချင်လို့ဆိုလို့ရှိရင်เนาะကိုကပြန်သုံးချင်လို့ဆိုလို့ရှိရင်เนาะကျွန်တော် setting နဲ့ကျွန်တော်တွားပြီးတော့ဝင်ပြီးတော့မှတင်ရှာပြီးတော့အသုံးပြုရမှာဖြစ်ပါတယ်เนาะ Okay အဲ့ဒီအတွက်ကျွန်တော်ဒီ phone setting နဲ့ပြန်သွားပြီးလဲပါเนาะတွားပြီးဆိုရင်ခုနကကျွန်တော်ဝင်ခဲ့တယ်privacy ဆိုရင်လည်းဝင်သွားပြလိုက်မယ်ပြီးရင်တော့ဒီနံပါတ် privacy@app ဆိုရင်ဝင်မယ်ပြီးခုနကကျွန်တော်ထည့်ခဲ့တဲ့ password လေးလုံးပေါ့နော်သေချာပြန်ထည့်ပြလိုက်ပါခေပြီးပြီဆိုလို့ရှိရင်တော့ကျွန်တော်ခုနကဖြောက်ခဲ့တဲ့ software ကိုကြည့်မယ်ဆိုလို့ရှိရင်တော့ hi@app နေရာဝင်ကြည့်ပါ hi@app နေရာပြောင်းဝင်မယ်ပြီးဒီနံပါတ်ခုနကတောက်ခဲ့တဲ့ software ဖြောက်ခဲ့တဲ့ software ကဒီမှာ on နေပါတယ်နော်အဲ့နေရာလေးကျွန်တော်ပြန်ပြီးတော့မှon လေးပြန်ပိတ်ပြလိုက်ပါခေပြီးပြီဆိုလို့ရှိရင်တော့ကျွန်တော်ရတာရေးဖြစ်ပါတယ်နော်အဲ့ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဖုန်းမြင့်တဲ့ဆီမှာပြန်ပြီးတော့မှပေါ်လာမှာဖြစ်ပါတယ်။နော်ဖုန်းမြင့်တဲ့ပြန်ပြီးတော့မှ Facebook နဲ့ Messenger ပြန်ပေါ်သွားပြီးဖြစ်ပါတယ်နော်။အဲ့တော့အဲ့ဒီတော့ကိုကျွန်တော်ကပြန်ဖြောက်ချင်လို့ဆိုလို့ရှိရင်တော့ကျွန်တော်ကြားပြီးပါမယ်နော်။ပြန်ဖြောက်ချင်လို့ဆိုရင်တော့ကျွန်တော်ဒီမှာဦးနာဆက်ပြန်ပါမယ်နော်။နေရာပြန်ဝင်လိုက်နော်။ဒီနာပြန်ဝင်မယ်။ GB ဆိုလို့ရှိရင်တော့ဒီမှာဦးနာက overseas@app ဆိုနေနဲ့ပြန်ဝင်လိုက်မယ်။ဒီခုနကထည့်ခဲ့တဲ့ password လေးလုံးကိုပြန်ထည့်ပေးလိုက်ပါ GB ဆိုလို့ရှိရင်အပေါ်ဆုံးကတွေ့ပါတယ်မနော် this privacy password တွေ့ပါတယ်မနော်အဲ့ဒီနေရာကိုနှိပ်ယူဝင်သားပေးလိုက်ပါပြီးရင် okay လေးနှိပ်ပေးလိုက်ပါခုနကထည့်ခဲ့တဲ့ password လေးလုံးကိုပြန်ထည့်ပေးလိုက်ပါဒါဆိုလို့ရှိရင် password သူဖြောက်ပေးနေပါပြီနော် okay ဒါဆိုလို့ရှိရင်တော့ password မရှိတော့ဖြစ်ပါတယ်နော်အဲ့တော့ကျွန်တော် password ကိုပြန်ပြီးတော့မှပြန်ဖြတ်လိုက်ပြီဖြစ်ပါတယ် okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဖုန်းနံပါတ်ရှိတဲ့ software တွေကိုသူများတွေအလွယ်တကူဝင်ပြီးအသုံးပြုလို့မရအောင်တော့ခက်ရည်နည်းနည်းနဲ့ဖြောက်ထားလို့ရည်နည်းနည်းကိုကျွန်တော်ပြပေးကြတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။